ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့အကြံပြုရေးသားချက်စောင်းပါဠိတစ်ပုဒ်ဖြစ်တဲ့မနီလာရေးသားတဲ့ငတိမာယင်ပြီးရောပေါ်ဆိုတဲ့စောင်းပါဠိကိုတင်ဆက်ပေးလိုပါတယ်ဒီပို့စ်ကကျွန်တော်သိထားသလိုတချို့လဲကြားပြီးဖြစ်မှာပါဒါပေမဲ့ကျွန်တော်အပါဝင်ကိုပတ်ဝန်းကျင်ကလူတွေသိရှိပြီးဘာဆက်လုပ်သင့်လဲဆိုတာကိုကြိုးတွေးထားနိုင်ဖို့မျှဝေခြင်းဖြစ်ပါတယ်ဇော်မဲလုံးကဆိုရှယ်မီဒီယာကိုအစားထိုးဖို့ပလက်ဖောင်းတိဆောက်နေတယ်လို့ပြောတာကိုအများစုကလောင်ပြောင်နေကြတာတွေ့တော့ကျွန်တော်အနေနဲ့ကတော့သူပြောတဲ့စကားတွေရစီးရီးယပ်ထားပြီးဘာဆက်လုပ်မယ်လို့စဉ်းစားထားတင်တယ်လို့မြင်ပါတယ်ဘာလို့လဲဆိုရင်အခုချိန်မှာ Facebook ရဲ့သတင်းစီးဆင်းမှုနဲ့မီဒီယာပလက်ဖောင်းကနေorganize လုပ်ပြီးတော်လန်နေတာကိုအခုချိန်ထိသူတို့တွေမရက်တန့်နိုင်သေးပါဘူးမတားဆီးနိုင်သေးပါဘူးအာနာသိမ့်မီကစား2021 April မေလောက်ခရဲက China နီးပညာ Great Firewall လို့မျိုးမင်းအွန်လိုင်းဖွဲ့ရာစတင်ဆောင်ရွက်နေတယ်ဆိုတာသတင်းသက်သက်ကြားခဲ့ပါတယ်သူတို့တွေရဲ့အခုလှုပ်ဆောင်မှုတွေကတရုတ်နီးပညာနဲ့တရုတ်ရဲ့နိုင်ငံလှုပ်ဆောင်ချက်တွေကိုနမူနာယူပြီးတွားနေတယ်လို့ယူဆရပါတယ်တရုတ်နိုင်ငံမှာတချို့ foreign website တွေကို filter လုပ်ပြီးတော့ပေးကြည့်ပြီးတော့သူတို့ရဲ့ legislation အတွက် WeChat Weibo Youku တို့ကိုပေးပြီးသုံးပါတယ်သတင်းစီးဆင်းမှုကိုလုံးဝအမှောင်ချထားတာပါငွေကြေးစီးဆင်းမှုကိုလည်းလုံးဝချုပ်ကန်ထားပါတယ်သူတို့ရဲ့ယူဆနဲ့အတွေ့အကြုံရလူတွေကနောက်ပိုင်းသုံးစရာမရှိရင်ဒါတွေကိုပဲသုံးရမှာပဲဆိုတာမျိုးကိုတွေးထားပုံပေါ်ပါတယ်တရုတ်ပြည်မှာလည်းဈေးအောင်ဈေးဝယ်ငွေပီးခြေဓာတွေကအစ WeChat ကိုပဲအများစုသုံးရတာကြားဘူးပါတယ်အဲ့ဒီသတင်းကတကယ်လှုပ်ဆောင်နေတာမှန်နေဆိုရင်အချိန်မကြာခင်အတွင်းမှာ Facebook ပေါ်က Digital Marketing လုပ်နေတဲ့သူတွေ Social Influencer တွေစာသင်ဈေးရောင်းTravel blogger, food blogger လုပ်နေတဲ့သူတွေရဲ့ဘဝဟာနေချင်းညချင်းအပြောင်းလဲအကြီးကြီးတွေဖြစ်သွားနိုင်ပါတယ်။ဒါရင်မဲလားဆိုတော့မကသေးပါဘူး။တေချာခိုင်မာတဲ့သတင်းတွေအရနဲ့လွန်ခဲ့တဲ့ရက်အနည်းငယ်က11မှာပါလာတဲ့သတင်းတွေအရဆိုရင်မင်းအောင်လှိုင်ဟာတယ်လီကွန်တွေ fintech တွေနဲ့ဘန်တွေအတွက် central database တစ်ခုကိုတည်ဆောက်နေတယ်လို့သိရပါတယ်။နီးပညာနဲ့ပညာရှင်တွေကိုတခြားကခေါ်ထားပါလေသူကတူးချင်းတယောက်ချင်းစီနောက်ပိုင်းမှာ KP တို့ Wave တို့လိုမျိုးငွေလွှဲရင်တောင်လူရော ID ရောဓာတ်ပုံရိုက်ပြီးမှလွှဲလို့ရဖို့စနေပါလေ Transaction နိုင်ကအရန်နှေးကွေးသွားမှဖြစ်ပြီးတော့တူးချင်းတယောက်ချင်းစီရဲ့ငွေအဝင်ထွက်တွေကုမ္ပဏီတစ်ခုချင်းစီရဲ့ငွေအဝင်ထွက်တွေကိုလိုက်ကျက်ဖို့ဖြစ်ပါလေအရင်လိုကိုယ်ကုမ္ပဏီအတွင်းဘလောက်ဝင်ဝင်ထွက်ထွက်ကိုယ်ပါစင်တဲ့အကောင့်ဘလောက်ဝင်ဝင်ထွက်ထွက်ကိုလိုက်ကြည့်ပြီးမထင်ရင်မထင်သလိုလှုပ်လာမဲ့အနေအထားမှာရှိနေပါတယ် KP နဲ့ဝီရီရဲ့ level 1 အကောင့်ຫນွေကူလဲပိတ်ဖို့ညွှန်ကြားထားပြီးပြီလို့လဲသိရပါတယ်သူတို့ကတယ်လီကွန်ຫນွေရဲ့စင်ကတ်ဘန်တွေမှာနောက်ပိုင်း ID face recognition မလို့ရသေးတဲ့အကောင့်ຫນွေကူမကြားခင်မှာပိတ်သွားတော့မယ်လို့လည်းကြားပါလေလောလောဆယ်အနေထားရတယ်လီကွန်တွေဘန်တွေကို၃လအတွင်းဒေတာတွေကိုပေးဖို့လည်းညွှန်ကြားထားတယ်လို့သိရပါတယ်အဲ့ဒီတော့နောက်ထပ်မေးစရာကဒီလောက်နှေးကွေးသွားရင်ဘန်တွေဘယ်လိုလှုပ်လှုပ်မလဲတယ်လီကွန်တွေ subscriber တွေကျလာရင်ဘယ်လိုရက်တည်မလဲဆိုတာမျိုးကိုမေးနိုင်ပါလေဒါပေမဲ့အဲ့ဒီအကျိုးဆက်ကိုအဓိကခံစားရမှာကပြည်သူတွေပဲဖြစ်တဲ့အတွက်သူတို့ကလုံးဝဂရုမစိုက်ပါဘူးအဲ့ဒီတော့ကျွန်တော်ကြားသိထားရသလောက်သတင်းတွေရဒီကိစ္စတွေဟာ၃လအတွင်းဖြစ်လာနိုင်ဖို့ခက်ခဲပေမဲ့မင်းအွန်လိုင်းအနေနဲ့လှုပ်ဆောင်နေပြီးလမ်းပေါ်ရောက်နေပြီဆိုတာသိကြပါတယ်ခေတ်စနစ်ဟာလွန်ခဲ့တဲ့နှစ်30လောက်ကထက်ဆိုးတဲ့အခြေအနေကိုပြန်သွားမနေပါဘူးနောက်ဆုံးပြောရရင်ဒီပွဲရှုံးရင်ဆိုတာထက်ပိုပြီးကြောက်စရာကောင်းတဲ့အရာမရှိတော့ပါဘူးရည်တော်ဘုံမုတ်ချအောင်ရမယ်ရုံမှာရက်ဆက်အကျန်းဖတ်စေအုပ်စု
မုတ်ချကြဆုံးဝမယ်။